bien. Nadie se acude a ser de la raza cuya. Ya le acaba con la que manolita. En la latitud, mande ya fue. Sale, sete, sete. Quería una pancha de mayos. Hola, Budanilla, puedo que tu tema de cambio de chat. Ayo yuye chen chepa ato tamada ve isdocha nyaka tamada na kongo kutu shi. Bingin yito tau nyaka abu chayu. Warabaka na vaja tau haki di kuse nyine kuko ki tau vimbi kupa di zude. Tamada na kutu shi kutu isa ku. Tau shi nyingi ni di ma ha chu chu mu ta. Mau nimi pa tuni ma se ni mo cha. Masa di jenca kita zuluki semangkana. Kemana-mana kau mutu kesimnya ni kebak. Kemana-mana berhaka yang raja di talutur. Suhaun di panggungan kita panggung bertingginya. Yiki dia ilmu teman dan sawah. Bisa mati. Dia kau sedia. Tetapi tidak perlu bagaimana tidak yang ia memilih surat kencan negari apabila kencan negari tanpa palu negari apabila Yeah.
ကောင်းတဲ့ဇေနာနဲ့ကောင်းလာလို့
go and see, go and dream. The deep man, Jira, and the happy man. Bambina, Ruth. Now, song, look, wow, you know,
家里来人拿好路虎哇哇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 人家怎么样啊？从天上，从那把那地又不能发展那地，地里吧，大地上家子呀，地啊，大大有地不能发展那地，地里吧，大中年的无边土，从那把那地又没，家子呀，大大有地不能让他爸爸不被他占据，人家天有的呢，还真济南的。阿弥陀佛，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 阿弥
jian la bawa lo aisen di kai nai jin yin khanda da ga di ma lo wa me pa ne pe ti pin ya ne pe ya kri ya ta ni tin pe pi lo na kaung da ga ka na thwa ra jin la anan myo so le ya pe thaw la mi dai wa pe ne nan le pwe pu lo lo nan ne nan le ကိုယ်နဲ့ခံရရတာဘယ်လိုလဲ။ဘာမှမပြောဘူး။ဘာမှမကြည့်ဘူး။ဆရာကဒီလိုလား။အခုပြရ။ကောင်းလာပြီလား။ဒီသိနေတာပဲ။အဲ့မှာဒါပြီ။သိနေတာရင်းနှီးနေသိတော့။တော့ဘာလဲ။ဘာလဲ။ဒါကမြတ်စွာဘုရားကနန်းစီယံဖွေးကြလို့တိ။နန်းအောင်ဖွေးတာပဲ။တိ။အဖွေးအနံ ยาปีเดนสิทธิ์เนี่ยผิดตาเนี่ยตั้งอยู่เส้นเดียวอยู่เนี่ยสิ่งนี้สิ่งใดสิ่งใดเนี่ยนั่นพี่รอที่ได้ได้สิทธิ์ผิดที่ได้สิทธิ์ก็สิ่งใดสิ่งก็ได้ผิดพี่เนี่ยครับบอกว่าคนละคนเดียวไปไม่ได้ไปอุปนันไอ้ยาเยอะนี่หรอครับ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 คร
ရှင်ဘုရားဒီဝါရည်နဲ့ပတ်သက်ပြီးတော့တွေးတောနေရာဒီကျန်စီစဉ်းစားကြရဲဆုံးဖြတ်စရာလည်းမများဘူးလားဘုရားနိုင်ငံရေးနဲ့ပတ်သက်ပြီးတော့တွေးစရာလည်းနိုင်ငံရေးလုပ်တဲ့သူတွေဘဝထဲမှာမရှိဘူးလားဘုရားတကယ်စားတွေးနေတဲ့စိတ်ကိုယ်ရဲ့ပတ်သက်လာတိတွေ့မှန်သိနေပါဓမ္မေသတ္တိဇာဓမ္မယေဝိဘုရေပသနာတိတိနေပါတွေးစရာမရှိဘဲနဲ့တွေးစိတ်မပေါ်ဘူးတွေးစရာအကြောင်းရှိမှတွေးစိတ်ကျွာဖြစ်ပေါ်တာဟုတ်တယ်မလားတွေးစရာရဲ့ဘဝရဲ့အများကြီးဆိုတော့ဒီစိတ်ဟာဓမ္မယေဟောတွေးဘူးလားဖြစ်ပါရဲ့ဗျာဓမ္မယေတွေးတာသမင်းတိုင်းလဲဖြစ်ပါရဲ့ဗျာအမင်းချိန်လဲဖြစ်ပါရဲ့ဗျာသေးအောင်တော့ဖြစ်ပါရဲ့ဗျာအောက်ဆုံးဆိုင်ရည်ပြီးမယ်သိပါလားခင်ဗျသိတော့သိနေမယ်မနေ့ကအဲ့ဒီသိတဲ့တစိတ်ကိုလည်းပတ်သက်လာသည်သိနေပါဓမ္မေသဘောရဲ့မှာမြန်လာတဲ့တွေ့စရာသဘာဝတွေကိုလည်းပတ်သက်လာသည်သိနေပါသိပြီးတော့စိတ်ကတွေ့လို့မမြဘူးတွေ့တဲ့နောက်ကသိတယ်မလားတွေ့တဲ့နောက်ကသိတယ်ပါခင်ဗျာဒီကားပိတ်ပုံပိတ်ပြီးဘုရားသင်ပေးကြတာတော့ဘုရားလို့ရပါပါဘုရားဒီတန်းတော်အောင်မပိတ်လိုက်ဘုရားတို့ဘာသာရှိလို့ပါလိမ့်ဒီကားတော်အောင်မပိတ်ရင်ဘာသာရှိလဲရပါပါဘုရားရှိနေမလို့မသိတော့ရှိနေမလို့ဟုတ်တယ်မလားအဆုံးပလိငယ်ငယ်တော့ဆိတ်ချာတဲ့ဒီမှန်တော့အဲ့အဆုံးပလိငယ်ငယ်ရှိတာပဲလားဘုရားမကိုရပါပါဘုရားမသိဘူးခင်ဗျားသွားလို့လည်းသူကလည်းရှင်းတယ်လေဒီလောက်ရောက်ဘူးကားမကြကြောက်မှာဝိုင်းနေမှာတော့ပြေးတယ်ထိန်းထားခဲ့ရတယ်စိတ်ကမှန်ပါဗျာဘုရားဟုတ်ပါလားဟုတ်ပါဘူးရှိုံနဲ့မကြည့်ဘူးအဝါမှာရှိုံနဲ့မကြည့်ပါဘူးအဲဒီတိမှကြီးတယ်အဘိုးရှိတဲ့စကားလေးပါပါရှိုံနဲ့မကြည့်ပါဘူးတိမှကြီးပါဘူးဗျာဓမ္မတိမှကြီးတယ်တရားကိုသိမှာပဲသိပါတယ်ခင်ဗျာသိတယ်ဒါသိကြပါဆိုတော့လည်းကသူနည်းရထားလေးတူတူလေးတွေရှိပါတယ်ရှိခြင်းနဲ့မရှိခြင်းကြောင့်ရှိတဲ့ညာပုံမှာစိတ်ကကြီးနေတယ်ရှိတာရှိတာမရောက်တော့ဘူးရှိတဲ့ညာပုံမှာစိတ်ကကြီးနေရှိတာရှိတာမရောက်တော့ဘာလို့ရှိရလဲရှိတာကိုပေါ့ကိုပေးနေတာအဘိဓမ္မာကိုကြည့်လို့ဘောပါမယ်နော်ဟုတ်ပါပါဘုရားရှိတဲ့ຢာပုံမှာညီးနေရှိတာဟာရှိရမရဘူးဘုရားမရှိတဲ့ຢာပုံမှာညီးမနေရင်မရှိတာဟာမရှိအောင်ပြောပါဘူးတွေးကြည့်ပါဆိုတဲ့နေ့တော့တွေးရတာပေါ့ဗျာဟုတ်ပါလားဒီနေ့တွေးစီဆိုလို့တွေးစီဆိုလို့ဘဝအကြောင်းကိုတွေးကြည့်ပါဘဝသဒ္ဒနာစာလုံးများဆိုတဲ့လိုထပ်ထုတ်ထားပါမရှိတဲ့အရာပေါ်မှာစိတ်ကကြီးမနေမရှိတာဟာမရှိရပါဘူးဆိုလိုတာကပုံမှန်တစ်ခုခုလိုချင်တာမရဘူးမရှိသူများမရှိသူများမရှိပြီးပုံမှန်မရှိတာရင်တွေးပြီးစိတ်ကအားငယ်နေရင်မရှိတော့ကြီးပြီးပုံမှန်မရှိရင်သူများရှိတာဝန်ကြီးနေပြီးကြီးနေတော့စိတ်ကဘယ်လိုကြီးဟုတ်လားဒါဆိုမရှိရတော့မရှိတဲ့အရာပေါ်မှာကိုယ်စိတ်ကမရှိလို့ညီးမနေဘူးစိတ်နဲ့မနေဘူးရှိတာနဲ့ကိုယ်စိတ်အင်းချမ်းအောင်နေတတ်တယ်ဆိုရင်မရှိတာဟာမရှိတာမရောက်ပါဘူးတွေးကြည့်ပါ့။ကဲဘဝထဲမှာတွေးကြရတယ်ဂျာကြီးဟုတ်ကဲ့အဲ့တော့ဒီစိတ်ကလည်းတွေးကြရမလားတော့အကြောင်းရှိကျိုးတာတန်းလို့မရဘူးဗျာဖြစ်ပါရဲ့တရားမှလည်းဉာဏ်ကြီးဉာဏ်စိတ်ကကြည့်ညာအေးတော်ဟာအော်ဒီလိုရပါပါဘုရားတော့ဒီဘုရားကရင်ဖြစ်တာဟုတ်ညာအဲ့တော့ယောက်ျားလေးအဲ့လိုပြောမိပါလေဒီလိုရပါပါဘုရားဘယ်သူကြောင့်ဘယ်သူသွေးသတိနဲ့တင်ဖို့လည်းကြောင်းသွေးပြီးတော့ဖြစ်တော့ရပါပါဘုရားဘာအကောင်းပြောတာအတ္တိတာကိုနားလည်လားသူညာလို့စိတ်ထဲမှာစိတ်ထဲမှာအတန်တော့မဟုတ်ဘူးရှင်းနေတယ်ဟမ်So we have to be mindful of our mind and thoughts and entirely everywhere. Chimney and I are sitting at a tree in the car. And then, Ali? Say, I'm going to go to the car. Hey, Ali, you're going to be here. Yeah, I'm going to be here. I'm going to be here. I'm going to be here.
ยังเนี่ยยาวยาวเนี่ยอะเลอะนี่เนี่ยเนี่ยยาวเนี่ยเราโลกติดเสร็จเลยล่ะเที่ยวกูเที่ยวติดเสร็จเลยล่ะทุกข์ป่ะกูป่ะกูตะโคดิตะญาดิไปล่ะไปล่ะสิระกะกูมาไปโตปาระกะกูมาไปโตเสียเอาไปว่าป่ะงาเป็นอยู่အတွင်းတော့သိအရေးကြီးတယ်သိဘူးနော်မနေ့ကနေ့တိုင်းကဲဒီဝင်ပေါလာပါပါဘုရားဆက်ကြပြုတ်ဆိုင်ပေါဝယ်မလားပါပါဘုရားအဲ့မနေ့သွားကြီးရလာရုပ်ကလည်းရလာမူးလာပြီမူးမရကြတော့နေတော့ပြုတ်ရပြီလားရလာတယ်တော့ကြာလာတော့ပတ်တန်လေးပေါင်းတော့ဘုံကံဝင်ထားခဲ့တယ်အဲ့ဒီတော့ကညာတော့ကသိကပြန်ပေါက်เออมาอยู่ดิอะเจ้าก็ถ้าได้มาถ้าได้ยังชิดหน้าอชิงไม่ดีอูเสียงนี้ด้วยกันนี้เลขาถ้ามาพัฒนาเวทินตลอดป่าวเตยมาเนี่ยคงได้เหมือนชาติแล้วถ้าอย่างเนี่ยสึกอชิงป่าวแล้วชิงลงบะเนบอบะเนเตอูไอ้โหอ่ะไอ้เนี่ยพญาไอ้โหโหเนี่ยตะละตะท่านเนี่ยพอละเสร็จเสร็จเองกันดีรอစီဝထပ်တာဘယ်ပြလာလို့ရှင်းပါဗျာဒီဝထပ်လာရှင်းတဲ့နေရာဘယ်နှနေရာလို့စီဝထပ်နေတာဟောဒီပါမှာဟုတ်တယ်မလားစီဝထပ်ပါလို့ရှင်းပြီးပါနေပြီပါနေလို့ရှင်းပါဗျာလူကတော့ဈေးနဲ့ပြီးသွားနေတာအင်းရပြောမှာကတော့အင်းရဟာကြီးကဆက်ပြီးခဲ့လားရှင်းပါဗျာစိတ်ကပြောပြန်ရအောင်ရှင်းပါဗျာအခုကဈေးနဲ့ပြီးသွားတယ်စိတ်ကဈေးနဲ့ဝေးပါတဘောပါလားပါပါဘုရားသိကဘလို့ကြောင်းပြန်လေတရားကြီးကြောင်းဆိုင်ရှိတော့ဒေရှိကြီးကံပြီးတော့ရန်တယ်ဘာဝရမကိုမသိလို့ဘုရားဆိုင်ပါသိကပဲတန်ရောက်တဘောပါလားပါပါဘုရားဘုရားသစ္စာနေချာတော့အောင်မိုင်းအဲ့ဒါသိရဲ့သမာဝါကိုသိမှသမာဓိသမာဓိသိတဲ့ကောင်ကသမာဝါကိုသိတယ်စာရင်သိုံနဲ့သမာဓိသိတယ်အဲ့ဒါပြောတာတရားခါဘဝရမှာတရားပဲမလဲဘဝရမှာအခုတော့သာဝတိရပါလေရောမှတ်တာသာဝတိပါလို့မှန်ပါဘူးအဲ့ဒီကောင်ကတရားမှာဘုရားကြောင့်ဒီဘာတရားကိုခေါ်ရတယ်အဲ့ဒါဘုရားကဒီလိုခေါ်ရတယ်ဒီလိုလေလားသဘောပေါက်လားသဘောပေါက်ပါဗျာတည်ရပါလေလို့မှန်ပါဗျာသဘောပေါက်လားသဘောပေါက်ပါဗျာဒါရီဘလောက်ဖတ်တာဒီလိုလေဘလောက်နာတာသုတ္တမယဉာဏ်ရောရမယ်အချိန်ရမယ်ရပါဘူးဒါပေမဲ့အချိန်ခံနေရနေလို့သဘောဝန်ကြီးရပါဘူးဗျာတော့သူရတရားနာတာဘာလို့ဖို့လဲဆိုရင်ဘဝနဲ့အုံးချနေอยู่ဘောပါလားဘာပဲဖြစ်လာဘာလို့ဘုန်းကြီးကိုဘဝကိုအင်းချအောင်ဘလို့နေမလဲဆိုရင်ဘဝနေပြီးလူချင်းလို့တရားနာတာဘဝနေပြီးလူချင်းလို့ပါတာဟောတူလေအောင်နေတာ happiness ဘီဆိုရင်အမေလို့ဒီစက်ဘဝကိုတွေ့နေနေတာ happiness ကျောချင်းသွား peacefully ညင်ချင်းသွား and meaningfullyအတိတ်ပဲရှိစွာဒီစံပေါ်ဟောင်းတူလေးဘယ်လိုနေမလဲအဲ့ဒါတိဖို့တရားနာရတော့ပေါ့လားပါပါဘုရားဘုဟုတရားဘဝရဲ့အနေနဲ့ပြောပြနေလေသူကတိုင်းရှိမချင်းကြီးကလည်းဘာဝရမှန်ကိုဒီပါပါဘုရားစိတ်ကလည်းပြန်ရောပြန်ရပါပါဘုရားကျောင်းအယူပြီးရောစိတ်ကရှင်ပေါ့ပြီးတော့သွေးရဆူညာလို့ဟဲ့လားဟောဒီတိုင်းပါရှာခဏနောက်ဝင်နေတော့သူချင်းကြိုက်ပြီးရနေတာဆိုင်ထဲချင်းဆိုတော့အမဘာယူပါလို့မတတ်ဘူးဘယ်လိုမှမတတ်လိမ့်တော့တဘောပေါက်ကလားပါရှာသူတည်းသိဆိုတာသိတဲ့ဘဝထဲမှာသိစရာရတယ်မနေသာသိတဲ့စိတ်ကိုလည်းပါသနာတိတိနေပါဓမ္မေသာဘဝထဲမှာသိစရာအယုံဓမ္မယုံတွေကိုလည်းပါသနာတိတိပါတွေ့တယ်နောက်ကတိတယ်လိုက်ပါ
ိတ်သိတာကသတိပညာနဲ့ရှင်းတဲ့စိတ်အဲ့ဒီစိတ်ကိုသတိပညာများလာအောင်ဝိပ္ပယုဒီနေ့ဘဝနဲ့တက္ကနာညာလူမျိုးကကြည့်လိုက်တက်စီရတဲ့ညာစိတ်တရားကိုမဖိတ်လို့ပါရဂံကိုမဖိတ်လို့
တရားဟာဘဝရဲ့အဆက်အသွယ်ပြောတာနာနာဟာနာမနာဒီတွေးရဒီစိတ်ရှိမှဖြစ်ဟုတ်တယ်လားအတ္တဆိုတဲ့တွေးရခြင်းနဲ့ပြတာမလားအစဉ်နဲ့ပြတာလေကိုသတိပညာနဲ့ဒီစေကပြိပိကြီးကြီးနေရောခြင်းနဲ့တဲ့လောဘစိတ်ကလည်းဖြစ်ပြီးဖြစ်တယ်ပါဗျာအဲ့ဒါဟာသူလည်းမပြောပါလားခုနအင်းအာရုံနဲ့ပြည့်ပြီးမခြင်းနဲ့လို့ဈေးမှာတွေးနေတဲ့တွေးရလည်းဖြစ်ပြီးဖြစ်တယ်ပါဗျာဟုတ်မခြင်းနဲ့တဲ့တွေးရလည်းဖြစ်ပြီးဖြစ်တယ်ပါဗျာသတိပညာရှင်တဲ့စိတ်နဲ့ကြည့်မှန်ကိုမြင်တယ်။သတိပညာရှင်တဲ့စိတ်နဲ့ဘဝကိုကြည့်ရင်မှန်ကိုမြင်အမှန်ကိုမြင်ရင်ပညာဉာဏ်အားကောင်းနေစိတ်ကားလေးလုံးလေးဉာဏ်တွေဝင်လို့ဉာဏ်လေးဘဝကအကျဉ်းလေးပဲ။အကျဉ်းတဲ့ဘဝကပိုက်ဆံပေါ်မှာမကြည့်ဘူး။အကျဉ်းတဲ့ဘဝကယဟုအာနာပေါ်မှာကြည့်ပါရဲ့။ဒါဘုမဟုတ်ပါရဲ့လောကကဲပတ်ဆံရှိတဲ့ပုံလေးရန်ကြီးရန်ကြီးရဲ့တော့ကရှိနေတဲ့ရာလို့ရှင်အားရှိနေဘာမှမရဘူးဘာကြောင့်တကယ်စမ်းတယ်ဤချမ်းကိုဘယ်လိုစမ်းလဲဘဝနဲ့ဘဝနဲ့ဘယ်သူကြီးဟဲ့ဆန်စ်အော်ချူဘေးဆုံးနဲ့အန်ဟဘီစမ်းတယ်ဤချမ်းကိုရပျော်ရွှင်ဖို့ဘယ်မှရှာရမလဲဒီချမ်းပါတယ်မှာရှာလို့ရပါဘူး။ဒါလို့အားလည်းမှာရှာလို့ရပါဘူး။ဘုရားဘဝရမှာရှာ။တရားအာမေတ္တမှာဘဝရမှာရှာ။အဲ့တော့ကျင့်တတ်တဲ့တွေရောမကျင့်တတ်တဲ့တွေရောသတိပညာရှင်နဲ့တည်တဲ့စိတ်ကလေးရောက်လာတော့ရှင်းပြတော့ပြပါလားဗျာ။မြဲလို့လားမမြဲလို့။မြဲလို့ပါဗျာ။စိတ်ကိုကြည့်ပညာရတာ။စိတ်ကိုကြည့်ပါရတယ်။ပညာရကံကံလို့သင်သုံးမအောင်မိုင်းတော့စိတ်နဲ့စိတ်ရဲ့တွေးကြည့်ရတာရာဇီပင်လို့ရောက်ပါတယ်အဲ့ဒါသိကြည့်ပါတယ်တော့ပါတယ်ပိတ်လို့ရှိတဲ့ကြောင်းတောက်တဲ့ကပညာရဖို့မလားပညာသင်ဖို့မလားအဲ့ကြောင့်ပိတ်တယ်စိတ်တွေကလည်းပိတ်ပါတယ်ကိုယ်တွေကလည်းပိတ်ပါတယ်ရတယ်ဒီလိုစိတ်ကတော့ခြေနဲ့ညာပိတ်ပါတယ်တွေးကြည့်တယ်တွေးနေတာလေကြည့်နေသိနေပြန်သင်လာလို့သဘောပေါက်လားအဲ့ဒီဘဝလေးကရတဲ့ပညာကိုမှတကယ်ပညာလို့ခေါ်တယ်။သံတိန်နဲ့ရရတာပညာလို့ခေါ်တယ်။သင်လို့တတ်တာတွေဟာပညာပါဗျာ။ခန္ဓာရဲ့သတိပညာဉာဏ်နဲ့ကြည့်ပြီးသိလာတာကပညာပါဗျာ။ပညာအဲ့ဒီပညာကဘဝကိုကြီးချတဲ့ဉာဏ်ကြောင့်ရောက်အောင်ဘုရားပါဗျာ။စေတနာလုံးအောင်ပိတ်နိုင်ရင်ရှင်းနေဟုတ်လားစေတနာကိုမပိတ်လို့ပါရဂံကိုမပိတ်လို့စေတနာကိုမပိတ်လို့ပါဗျာစေတနာပိတ်တဲ့ဒီပြတ်တယ်မပိတ်ဘူးလားပိတ်ပါဗျာမသိသသေးတဲ့စိတ်ကိုလည်းပန်းစားတာပြီးသိနေပါဓမ္မေသတိတရားဓမ္မယုတ်ကိုလည်းပန်းစားတာပြီးသိနေပါတာလူရတန်ဥပယသောမနောဒွါရစိတ်အချင်းနဲ့ဒီပြတ်ဓမ္မယုတ်ဆိုတဲ့တရားနာပါပေါ်ကိုပဋိသန္ဓအကြောင်းပြု၍ယန္တေယောတနာချင်းကျင့်တတ်တဲ့အာယုန်လေးတွေကျေးဇူးလေးတွေတွေ့နေတော့ကာမရာဂတဏ္ဍောစင်ဈေးထဲမှာမကျင့်တတ်တဲ့အိမ်ကအာဟိကြောင့်ကိုတွေ့နေတော့ပဋိဃတဏ္ဍောစင်အာယုန်ငါဝတ်သွေတာကာမတဏ္ဍောစင်အမြဲတော့ဒီကတန်ရောပင်စတဲ့တန်ရောပင်ရောတော်သည်ဩပိသရိသိရင်တဲ့စိတ်ထဲမှာဖြစ်ပေါ်လာတတ်ကြည်ဒေသတို့တွေးပြီးတော့စိတ်ထဲမှာဖြစ်ပေါ်လာတဲ့တန်ရောပင်တရားမှန်ကိုလည်းပဲပန္နာတတိသိစေခြင်းကြည့်ပြီးဒီဝါလို့သတ္တနတ်လူလူတရားများရှင်းကိုယ်တော်မြတ်ကြီးသည်ဩဝါဒီကတော်ရှင်သူသုံးမတော်ဟုခဲ့ပါပေသတိစေတနာကိုပိတ်တဲ့ဤပါရဂပိတ်တဲ့ဤသေတာပိတ်တဲ့ဤအဲဒီစိတ်ကိုကြည့်ရင်စ
ိတ်ရဲ့အတွေးတွေကိုသတိပညာနဲ့ကြည်ရင်အဲ့ဒီစိတ်ဖြစ်ပြီးအတွေးတွေလည်းဖြစ်ပြီးအဲ့ဒါကိုမြင်ရင်သတိပညာရှင်းလာပါဘူးရှင်းပါပါဗျာအဲ့တော့မမြင်ရဘူးမြင်မှာရှင်းပါပါဗျာဒီပေါ်ဒီစိတ်ရဲ့ဥဒ္ဒါလေရလို့ကလည်းမြင်ပါဘူးမြင်ရတဲ့ခြင်းဉာဏ်ဖြစ်နေကြတာဘောပေါက်လားဒီနေ့ဥစ္စာမြင်တဲ့ကျတော့ဒီနေ့ဥစ္စာလည်းပတ်သက်ပြီးအောင်ပြုလို့ရပါဘူး။ဉာဏ်ပြုလို့ရခြင်းရုပ်ရောက်တာ။ဟော။ရဲတဲ့ချင်းကိုဉာဏ်ဖြစ်တာ။ဟုတ်လား။ဒါလူကလည်းရဲတဲ့ကျတော့ရလူကလည်းပတ်သက်ပြီးအောင်ပြုရတာ။ဟော။ဒါမှလည်းကြောင်းရှာလို့ကောင်းတာဆံမယ်တရားတည်းဖြင့်ကြောင်းရင်သိတယ်တွေ့တယ်။အလင်းမောင်းဘာကြောင့်ပါဖြစ်စသဖြင့်အာယုကြီးလည်းအရင်ဖြစ်ရှင်းမှာခဲတိပြေတယ်ဆိုတာသိတယ်။ဘောပေါက်ကလား။မှန်ပါဗျာ။ဒီပိုင်းတော့လည်းဘယ်လိုပညာတော့ဘာလဲတော့ဘယ်လိုကဖြစ်ဖြစ်အကြောင်းဆိုရင်ကျိုးတယ်။သုံးပါဗျာ။အဲ့ဒီအကြောင်းတရားတွေကောင်းအောင်ပြင်ဖို့ရဒီသတိချန်ဖို့လေ။ဒါကြောင့်အခုလို့အခုရေးတာအမြင်ပြီးအောင်မလုပ်နိုင်ပါဘူး။အခုဓမ္မယုကြီးကိုကျင့်နေသူတော့ကျန်စားနေတယ်။အဲ့ဒါကြီးဉာဏ်ဉာဏ်ပြီးရင်ဘာမှမသူစိတ်ကိုတော့တရားဖို့ရှော့တယ်။Take a step with practically how to practice the teachings of the Buddha practically. Let's preach on the solution. However, this is what we have on the need to be able to do it. This is the Javadiyya Siyadhavuna. Jump to the Lord. The other one will look at it for a year today. Jump to the Lord. The other one will look at it for a year today. Jump to the Lord.First we have to make our attitude right, our intention right. That's what we do. What's wrong with you? Pāve loko, teri loko loko, kūra bōta, kūsī sīrana, man on, yin mo. Lōvāne, ārāng yin chīngu ne, kūna, yāvāne, rāyama, nāvāne leo vāhu, nāvāne leo vāhu, sīnke pēnalo, yin mo ne.ဘဝတဲ့ခါရောက်တယ်ဒါရင်စစ်စစ်ကိုဘဝတဲ့နာယုံနဲ့ဒီလက်စိတ်ပိုင်းဆိုင်ရာပြဿနာတွေမပြီးဘူးလို့ဆိုလို့နားလိုက်တယ်ဒါကြောင့်ဒုက္ခရိပ်ကြီးသောက်တွေကလည်းလုံရောက်ရင်ဘဝတွင်ကာလလို့တကယ်လက်တွေ့ကြတာတည်ယူလေးလာကြဖို့အစီကူပါပဲအဲ့ဒါကိုလည်းကိုပြန်မှန်းခံဒီနေ့စနေကုန်မလားစနေကုန်လားမင်္ဂလာဆောင်လာကြအပြင်တော့ကျောင်းမှာအဲဒီ၆လပဲတင်းတင်းရယ်ဆင်းနေဆောင်အဲ့ဒါကိုတင်းနေပုံထားပြီးတော့ဆောင်းကြောင်းပုံစံထားအဲဒီမှာဒီပုံစံကုတုကအကုန်လုံးအင်ဂျင်နီယာတိုင်းပဲဖြစ်တယ်အခုဒီတရားတော့ကြားနေအားကြီးဝတ်သေးဘူးကျင်းတယ်တော့ပေါ့နေအဲ့တော့လုံစံလုံးဘာရပါဒီကြီးတာကိုပြန်လို့ပြန်လုံးချဖို့မလို့လားဘဝရပါဘဝကတိမိတိရင်းနဲ့တိဘုရားဝိဝေဘာလာမိနေတာမိနေပါဘုရားတိဘုမာလို့ချက်ပါလေသံဃာပိတ်ပြီဘုရားပါဘုရားဘောပေါက်လားဘောပေါက်ပါဘုရားတရားမပိတ်လုံးရောပါဘုရားဘုရားဘုရားရင်သိရလို့ကြာကြည့်လို့ဘုရားဘုရားမကြိုနိုင်ဘူးဒါကြောင့်ဘဝမှာအစ်ချမ်းသာအစ်သက်မေးချမ်းတိုင်ဖို့ဆိုခန္ဓာရာတိပါလိုပါမေသေယောသကပိယေသေယောသေယောသလိုသက6ပေါက်ခြင်းကအရေးကြီးဆုံးကတော့စေတနာပဲပါရကလည်းသေယောပါဗျာစေတနာလုံသွားရင်ကျန်တဲ့ကားလေးလုံသွားရင်ဘောစိတ်ငြိမ်ရင်လှုပ်ရဲ့ငြိမ်ပါဗျာကိုလေငြိမ်ပါဗျာငြိမ်စိတ်မငြိမ်ရင်လှုပ်ရဲ့ငြိမ်ပါဗျာကိုယ်လည်းသိပါဗျာစိတ်အင်းရင်ထုတ်လည်းသိပါဗျာကိုယ်လည်းသိပါဗျာစိတ်ကိုအင်းတဲ့လူကထုတ်လည်းသိပါဗျာအင်းတဲ့လူကထွက်လာတဲ့စကားတွေကဆောင်းတော်နားဆောင်တဲ့လူရဲ့သိချင်
ติอ๋อโลโกถ้าเราสนับสนุนนะครับอันตัวฉันว่าทําไมเราเป็นมาวงเนาะเตียนเราวงเนี่ยมาท่านบอกเนี่ย first we have to make our entity right what's it going to do บาลุโลไอ้โลมันโลกินตะโกราโหอิงมาอ๋อเปลี่ยนเลยบาลิมาเปลี่ยนเลยโหราဒီလိုတရားဟောတယ်တရားဟောရင်ကိုယ်တော်ကကိုယ်ရင်ပြန်ရတယ်။ဘာလို့တရားဟောမှာလဲ။အဘကြောင့်တရားဟောတယ်။ဝိလူညိုလား။ဓမ္မကြီးညိုလား။တရားတော်ကြီးကိုယ်တော်ဝိုင်းလာလို့ညိုလား။ပြန်မင်းလေ။ဟုတ်လား။ဒီနေ့တော့အဲ့ဒီလက်ရှိတယ်။အဲ့တော့နောက်ပိုင်းတော့ဒီလိုမာနာရှိတာမဟုတ်ဘူး။ဘုရားဆောက်လို့ရတာမပြီးလို့အပြင်လားခံနေတိတ်ချိန်မှလည်းဆိုင်စကားပြောဘလောက်ပြန်မင်းလဲ။ဘယ်လိုဟောဆိုင်ပါဝဆိုင်ဧည့်လာဆိုင်ဒီအဖို့ပါဗျာ။ကြံနေနေပြန်လို့ပြီ။ဟုတ်လား။ဒီကြီးတာဝိရဏ၅နှစ်ဒီမှန်ခဲ့အခုတော့ရတော့မှာမှာဝါရှိဘူး။ဟောကဲ။ဒါပေမဲ့၃နှစ်ပဲဆောက်လို့ရဟိုင်းဆိုင်။ဒီလိုဒီလိုဖြစ်ခါကြောင့်။အတမရောအခုဒိတ်တော့တော့ပုံနေ။ဟမ်။အဲအခုကိုယ်လိုရှင်ကဒိတ်လို့ရတော့ရှိတယ်။ဘုရားကြွားတယ်ကြွားတယ်။ပေါ်တော့ပေါ်လာပါလေ။ပေါ်တော့သူတို့တရားရောက်မှလုံးလာတယ်ဖြစ်။အဲ့တော့ဒီကြီးရဲ့ဘက်ကနေအခုတိုင်တော်တဲ့ဒိင်းခွဲကိုစုပေါင်းပြီးတော့ဟိုကောင်းပြီးတော့ဝင်ထားတဲ့ခါကျရင်ဒိင်းပြရတာတော့ရှိရခုအဲ့ဒါခုပေါ်မလာပဲဟိုတွူးနေတယ်တွူးတော့တောင်းချီဆိုတော့ဟောကကြောက်တယ်တိုင်ချတို့တွူးရတာကခန်းနေဟိုတွူးအတော်ခဲ့တယ်လို့ပြန်အဲ့ဒါ၃နှစ်အားလုံးဆိုင်တယ်သူကလို့၃နှစ်မှမပြီးရင်လုံးဆရာကြီးကအများကြီးတကယ်လို့အောင်ပါပြည့်ရတယ်ပြည့်ပါတယ်ကိုယ်တော်ကလေးမောင်မရှိရင်နောက်ချက်ဒုစရစ်တိကလေးမောင်လည်းတင်းအောင်ဒါလည်းတရားတော်မလေးခါးလိုက်တော့အမြင့်ကျယ်ကြီးတာအဲဒါကြီးတဲ့နောက်ဒီပုံလေးဒီပုံကြီးရှိဟုတ်လားအကယ်ကိုင်းရင်ဟုတ်နော်ဒီလိုချင်ဝိုင်းအောင်ဆရာကြီးရရှေ့အမျော်မြင်နဲ့ကြည့်ပြီးသာသနာ့အတွက်လုံးလုံးလေးပဲလုံးနိုင်နေမဲ့လုံးတော့စိတ်သက်ရှိတယ်ဆိုရင်အမျော်မြင်နဲ့ကြည့်ပြီးတော့ကလေးမောင်မတင်နိုင်ဘူးလားမင်းဆိုတာချက်လာမယ်ကိုသဘောပေါက်သလားပါပါဘုရားအဲ့တော့ဆရာတော်ကိုတက်တော့50နဲ့တည်းရှိတောင်းတန်းလေးသွားတောင်းတန်းမှာနေသက်မှာကုလသာသနာအာနေသာသနာကျောင်းပြုချာလို့ပါလားအောင်းနေတယ်သဘောပေါက်လားပါပါဒီမှာခံယူလို့တောင်းတန်းလေးသွားတယ်လုံးဆရာလုံးဆရာများအဲ့တော့ဦးနေမလေးပေါ့တယ်ဦးနေတော့မချင်းနေမှာတော့ရိုးရိုးစစ်ဝိတ်တင်ရအောင်ပါစိတ်တဲ့စွမ်းကြီးဒါရင်ဝိတ်ပြရအလောအောင်ပြောတော့ကောင်းရလာတယ်ကိုယ့်အတွက်သိမ့်ပိုက်ကိုယ့်လူတွေပဲအများလူတွေမသုံးနိုင်ဘူးဆိုတော့ဒါလည်းတော့မသုံးနိုင်ဘူးဆိုရင်ဘုရားတော်ပါ့ဘုရားဟာပြောတယ် first thing we have to make our entity right what can we do ပါပဲလို့တို့သဘောထားကိုသိရှိမှအောင်ပြန်ရမယ်အခုမေးနောက်ပြီးလို့ရှာပေါ့လေဘာလို့ရလို့ပေါ့အဲ့တော့ဒီလိုဒီလိုတရားရှင်းလေးစားပါလူစိတ်တက်ပြီးတရားနဲ့ဝေးလာရင်ပုံဖို့နဲ့ပြေဖို့ခရမရပုံဖို့ပါပါရှင်ဖို့နဲ့ဆိုင်ဖို့ခရမရဆိုင်ဖို့ပါပါစိတ်တက်ရှင်းရင်တုတ်ရောဆိုင်ပါပါစိတ်တက်ရှင်းရင်ကိုယ်မူရလဲဆိုင်ပါပါဆိုင်ပါပဲကိုယ်မူရရင်သက်စွာနဲ့တတ်ဖို့ပြတ်ဖို့မတရားယူဖို့ကျင်းနေတဲ့စိတ်ဓာတ်နဲ့ပြုတ်နေတဲ့ပေါင်းဉာဏ်ကြီးမှာအေးချမ်းဖို့ဆိုတာရှိပါဘူး။ဒုတိယသူတို့ရဲ့ပေါင်းဉာဏ်မှာအေးချမ်းဖို့ရှိပါဘူးဗျာ။ရှိနေဖို့အဲ့တော့အေးချမ်းတဲ့အတိုင်းပိုင်းမှာဒီချင်းရဲ့လူတွေစိတ်အေးချမ်းဖို့လူတွေစိတ်အေးချမ်းဖို့ကသူတို့စိတ်ထဲတရားဓမ္မရောက်ဖို့လိုပါတယ်ဗျာ။အေးချမ်းတဲ့အတိုင်းပိုင်းရှားတယ်လို့ကြီးထောင်ရလို့ပြောတာသူစိတ်နည်းတဲ့ပတ်ဝန်းကျင်တယောက်တယောက်ဆောင်ရွက်တဲ့မေတ္တာကရုဏာတရားထုံးထားတဲ့နှလုံးသားတွေနဲ့လူသားတွေများတဲ့ပတ်ဝန်းကျင်ဖြစ်လာမှတကယ်အေးချမ်းတဲ့တိုင်းဝင်လူတော်ကဖြစ်လာတယ်။ဒါယုံကြည်လို့တရားဟောတာ။ဒါယုံကြည်လို့ဟောတာ။အဲ့ဒါဆောင်ရွက်ရင်ဒီလိုကြတော့နားဆောင်နေကြလို့လည်းမပြီးဘူးလို့သိလို့သဘောပေါက်သလား။ပါပါဘုရား။အဲ့တော့ဘာပဲလို့လဲသမာဓိဥပဒေလို့ရည်ရွယ်ချက်ခေါ်လာလို့မှအောင်ဒီကဘာလို့ရလဲခလားဘာရည်ရည်နဲ့လုပ်ရလဲ၅မျိုးနဲ့လုပ်လို့ရတယ်ဟုတ်လားတရားဟောတယ်ရည်ရည်၅မျိုးနဲ့လုပ်ရတယ်တရားဟောတာလည်းရည်ရည်၅မျိုးနဲ့ဟောရတယ်ဟောတရားဟောရင်ပဋ္ဌာယရဲ့ဟောတယ်ဟဲ့ဈေးရှိတယ်ဟဲ့ကာတိတယ်ဟဲ့
စိတ်သဘောသာဒီဝေချက်မှန်မှအတွေးခေါ်ရတယ်မှန်ပါဘုရားပြောတဲ့စကားလေးလေမှန်ပါဘုရားလုပ်တဲ့လေးလေမှန်ပါဘုရားအတွေးဉာဏ်ကျိုးရှိမှပြောတဲ့စကားလေးလေကျိုးရှိမှလုပ်တဲ့လေးလေကျိုးရှိမှသဘောပေါက်လားမှန်ပါအဲ့တော့ဘုရားမဲကိုရည်ရည်နဲ့ပြောတယ်လို့ပြောတာအော်သူဒီဟိုအရမ်းမှာပူတော်မှုတွေများတယ်ဟုတ်လားသာဘူးဒီဘူးစီဝါဘူးဒီသက်ကြီးစံပြီးလို့ပူရတယ်အဖိုးလေးသူတို့ဒီတဏှာရတော့ပြည့်ပြည့်အားနာရင်တဏှာကြီးပုံချင်းဘူးလားချင်းပါတယ်ဗျာအော်ဒီတရားဓမ္မတွေသိပြီးတော့အကျိုးရှိကြပါစေဒီလည်းချက်နဲ့တရားပွဲလုပ်လို့လေသာပါတယ်ဗျာရတယ်နောက်ဘယ်အမှန်ကြီးရဲ့ဘုန်းကြီးကိုခင်လိုက်ပါပိဿာမြောင်းမယ်ဟုတ်လားပိဿာမြောင်းမယ်ပိဿာမြောင်းမှာဘန္တံမြောင်းမြောင်းမှာတော့သင်ကျောင်းမယ်ဘုန်းကြီးယုံသွင်းစားလို့ရည်ရွယ်ချက်တွေလုပ်လို့လေရပါတယ်ဒါတို့တရားဝင်ဒီမှာများများရှိတာနေပြီနော်သဘောပေါက်သလားပါပါပါအေးအဲ့တော့ဦးဇင်းကတော့အများကျိုးတွေတကယ်ရှိတယ်ဆိုရင်ယုံကြည်တဲ့အကင်းကိုအားပေးပါမယ်ဘုန်းကြီးဗာရာရီလုတ်သားရလို့ယူဆရတဲ့ယုံကြည်တာရဲ့သင်္ကေတနဲ့လည်းလွတ်ထုတ်ပါပဲ။ဒါရှင်းရှင်းပဲ။ဒါရှင်းရှင်းမပြောလို့လည်းမရဘူး။ရှင်းရှင်းမပြောလို့လည်းမရဘူး။ဘုန်းကြီးနာမည်တော်ဖြစ်လာရင်အဲ့နာမည်အမိချုပ်ပြီးတော့မှန်ကန်တဲ့ယူရတဲ့ရှင်းကပ်ကြရတယ်ရှိတယ်လို့လုတ်သားရတဲ့ယူရတဲ့ရှင်းကပ်တယ်လေ။ရှင်းပါပြီ။ဒါလည်းခေါင်းမဲ့လို့ရှင်းရှင်းပဲ။ဘုန်းကြီးကပြောတယ်တော်လားဟုတ်။ဟုတ်ကလား။เออไอ้เรื่องชีวิตเจ็บอ่ะไอ้เรื่องชีวิตอ่ะมันการให้ชีวิตเนี่ยลงมาก้าวในกุฏุลงนั้นโดยเฉพาะรู้ครับถูกป่ะครับเออแล้วในนี้ได้บุญนี้เป็นมาฮะล่ะโหเปรตอันยายีลาเว้ยเปรตอันยายีลามาฮะล่ะบาราเวอันยายียาเลยสรอกเปรตผู้ยาตาดีจริงรู้ลุกตาลาบาราเวนําไปยาFirstly, we have to make our attitude of intention right. What are we to? Where are we to? Where to ask for? Follow, follow. Follow him. Go to water. Go to sit in our view of him. Man, our angel, though. Yeah, man. Yeah, man. Yeah, man. The man be coming. But I don't know when I need to go and do it. Any state that you have to be in my day, do you know?မာရီမြာနေနေသဘောပေါက်ကလားပါပါဘုရားအဲ့တော့သူတို့ဓာတ်ရင်းကြောင်းရင်ထဲမှာဟောကြတယ်အများကြီးပဲ။ဒါကြက်ဖို့မလိုပဲဟောကြတယ်လို့အများကြီးနဲ့ပြောပြင်းရတာ။နော်စိတ်ထားတွေကိုအင်းကြရပြင်းမယ်လို့ပြီးအောင်ထားတဲ့ရိတ်တာတွေကိုဘလောက်ပေါင်းပြီးပို့နေတယ်လို့ကြည့်နော်ကိုပြောနေတာမှားလားမှားလားမှားပါဘုရားကဲတရားဆိုတော့ဘာလို့ဘာတော့အဆုံးပါတိပြည့်စုံပါတိပြည့်စုံကိုကြီးရဲ့မေးရမလားဆွဲပြုတ်ကိုအခုကပါပြုတ်ကိုဆွဲပြုတ်ပါဗျာမာသွေမာဟာဆွဲဆွဲပြုတ်ကိုအခုကမလားမှန်ပါဗျာကျေရပြောရင်ဥပါဒံနော်တရားဟောတဲ့တရားကြီးရဲ့အမြင့်ဆုံးတစ်ခုရောဥပ္ပိကျက်ကအဲ့ဒါဆွဲပြုတ်ကိုဟောတာဘုရားကတရားတွေဘာလို့မဟုတ်ရတော့ဆရာကြီးပါဘာသာအရှင်ဘာကြီးထောက်ကြတာအတို့ပါလာရံတော်တည်းသလုံးလေးဘုရားကဘာလို့ဆွဲဆွဲပါဘာလို့ပါလာရံဥပါရံဆွဲကင်းခြင်းကတောင်းတည်းဖြစ်ပြီးတဲ့ဘုရားကရှင်းတယ်နော်ရှင်းတယ်ဦးဇင်းတို့ဘုလိုစေတွေမှာဆွဲရစိတ်ကြရမလားမှန်ပါဗျာမာဆွဲထားဆွဲငါးပြည်ကြီးဆွဲငါးတန်းကတိဆွဲဆွဲကြရမလားမှန်ပါဗျာအဲ့ဒီဟာကြီးပြုတ်ဖို့ပါလို့ရတာဘုရားဒီလိုတဲ့မောင်လို့ဆမ္မာဒါအရင်မောင်မလို့ပဲရောကျန်တယ်ကျော်လို့ရှိအောင်ဟုတ်မလားဟုတ်ပါဗျာအဲ့အိမ်မနေတော့ဟာအဲ့ဒါလေးတော့သားတဲ့ချိပါဒါတော့လမ်းမှာဘယ်လိုသမီးလဲဒါတော့အငယ်လို့ပေါ်ကြတယ်ဘယ်နဲ့တက်နေတာကျောင်းတက်တယ်ဒီတက်တာလည်းလေးတော့ကိုယ်ရဲ့ရင်းညာလို့ဒီလိုခုနကဆက်ခါအိမ်မနေတော့ဟာဆိုရငါသားအဲ့ဒါလေးသာပစ္စည်းတော့မဟုတ်လားအဲ့ဒါလေးတော့ပြုတ်ဖို့ဝိပဿနာတရားခန်းတွေဝင်ပြီး
အာသုခါဘာအစင်းကဒုက္ခရောပုဂ္ဂိုလ်စိတ်ပုံစံဒိဗ္ဗံရောသာသာသာဝိသာဝိဘယ်လောက်ပဲကျိတ္တရောမှာမပုံကြီးဩဒုက္ခရောမရိတာမရုဏီယမဟာဟုတ်ကဲ့မရုဏီယမတိတာခိုင်တာသာချင်းချင်းတို့ရတဲ့လေတို့ရကဟုတ်လားနာမကလည်းကြားဘူးပါဠိတတ်ပြီမဟုတ်ဘူးကျိုးရောပါဘူးကဒါကလေးပြောတာခါနေတာဟုတ်လားခိစ္စတို့ဘာလဲဘယ်လိုဟောတာလို့ဆရာပါဗျာတတိပဒါကသမထအချင်းပါဘုရားကနာမဖြစ်ပါဘူးလို့ပြောကြတာဖြစ်ရှိတတိပဒါကတရားလေးဘယ်လိုဟောတာလို့ဆရာပါဗျာခန္ဓာ၅ပါးလို့ဘယ်လိုဟောတာလို့ဆရာပါဗျာအာရဏခန္ဓာ၅ပါးလို့ဘယ်လိုဟောတာလို့ဆရာပါဗျာ။ဘုရားတရားတို့ရပါဘာသူဟောတာတော့ဆရာပါဗျာ။အရာပြောက်ကုန်ပြီ။အစွဲထူလို့မဘလို့လည်းဆရာပါဗျာ။အဲ့တော့ဝိပဿနာတော့ကလည်းအားလုံးကမှငါတို့ကြည့်နေတော့ငါတို့ဆုံးတော့ငါတို့လည်းဒီကအင်းကိုဆုံးသွားပြီးတော့တောင်းတင်ခေါ်နေတယ်ဒီပဲကျပန်လို့လားမားလို့လားပြော။အဲ့ဒါဒီကြွားရင်သူတရားတရားလို့ဟောဆုံးမှာပေါ့ဘူး။ကြိမ်းဓာရီယာပြင်ဖို့မလိုဘူးလား။ဟုတ်ပါရဲ့ဗျာ။ဘယ်လိုစမ်းပြင်မလဲ။သိကြပါရဲ့ဗျာ။သဘောထားလေးပါလို့အလုပ်ကြီး။ပါပါဗျာ။သဘောထားလေးပါလို့အပြောလေး။ပါပါဗျာ။ဒီလားရည်ရွယ်ချက်ပါရင်ပုံမှားတယ်။အဲ့ဒါကြောင့်ဦးဇင်းတို့အားလုံးပြင်ရအောင်။ဘုရားကပြင်လို့ရမယ်ဒီလမ်းနဲ့မပေးရဘူးလားပေးပါဗျာတို့ရှင်သာကစိတ်ချမ်းမာပြီဆိုရင်ပြောတော့မှားပါဗျာတို့မြင်မာပြီဆိုရင်ပြောဆိုလဲမှားပါဗျာမှားပြီအပြောဆိုမှားပြီတို့မြင်မာပြီလို့ပြောရတယ်လေမှားပါဗျာမှားတဲ့ကိစ္စတော့ရောက်ပြီလူငယ်တွေဘဝပြစ်တာဒါပဲစိတ်ကံကိုမပိတ်လို့ပါရကံလေစိတ်ကံကိုပိတ်ပါဗျာဘုရားမပိတ်တော့လို့ကိုယ်ရေဝမလာဘူးလားပါပါဗျာတော့ပါတကောကသွတ်ဆက်ခေါ်တော့ပြည်အောင်ကိုရောက်ဘူးလားပါပါဗျာဒီကျဆိုင်ကိုရောက်ဘူးလားပါပါဗျာဒီနေ့ဒီဒီသားရောက်တော့ဘူးလားပါပါဗျာရောဘဝပြည့်တယ်စိတ်ဓာတ်ပြည့်ရဘဝလင်းပါပါဗျာပြည့်တယ်မဲ့လားပါပါဗျာတော့ပါပဲအဲ့လိုတကားပိတ်၍ပြန်ရင်သိအချောင်းတော့ပါပါဗျာအေးချမ်းရဲ့အိတ်လို့ပါပါဗျာအဲဒီမှာဆိုလို့ပါပါဗျာအဲဒီမှာအဲ့လိုညာလဲပါလို့လားပါပါဗျာပြီးပြီပြီးတာပါခန္ဓာစကား6ပေါက်ရှိတဲ့အချိန်မှာအခြေကြီးတော့လုံးဝမပြရတဲ့ကာလပြီးပါပါဗျာဘာလဲပြီးပြီပြီးညာလဲဘယ်လိုအဲ့ဒီစိတ်ထဲမှာပါနေတယ်အမှားလေးပြင်ဖို့ရတယ်ဒီတတိယအရာစိတ်ဓာတ်ဒုပဒနာစပါးစိတ်ဓာတ်ဆိုတာစိတ်ရဲ့အခုဖြစ်နေတယ်ဟုတ်လားမှန်ပါဗျာဒုပဒနာဆိုပြန်ကြည့်ဆက်ကပ်ကကြည့်စိတ်ဓာတ်ကိုပြင်ဖို့လားပြန်ပါဗျာဈေးပါလဲဖြစ်ပါဗျာသမီးနေလဲဖြစ်ပါဗျာနောက်ပိုင်းလဲဖြစ်ပါဗျာဘုရားဟောတယ်ဖြစ်ပါဗျာတရားနာရင်လဲဖြစ်ပါဗျာအာယုန်ရည်လေးတွေ့တယ်သိပြီလားဖြစ်နေပါလေအစ်စ်စ်ဖြစ်နေပါလေအဲ့ရှင်းစိတ်ကရှုတာစိတ်တတိပညာနဲ့ရှင်းနေနောက်စိတ်ကရှုနေတယ်ရှုတာကဘာလဲရှုနေတယ်အဲ့တော့ဘုရားကဘာကလာနေပြီးပါပြီးပါပြီးပါစိတ်ကမှာပြီးပါလို့ဟောတယ်မပြီးလို့ဘုရားတို့ရှုမှားနေတာဘလားဘောဟာမောင်းနေမှာပဲအမှားရှိတယ်ပညာလေးအောင်ဟောမှာမှားရှိတာဒါကြောင့်သူတို့လူသားတယောက်ရဲ့ကြီးမားဆုံးလောကမှာတာဝန်ဝတ္တရားဟာကိုယ်အသိဉာဏ်အနေနဲ့ထုံးပြောင်းပေါက်အထူးကြပါလေဟုတ်လားသိဉာဏ်အနေနဲ့ရပါပြီအမှန်တရားကိုသိသွားပြီဆိုရင်စိတ်ကမှန်သွားရင်ပြောရတယ်ကလည်းမှန်သွားပါပဲလုံးရလုံးပြီလေမှန်သွားတာပဲအခုရှိတဲ့လုံးပြီဖြစ်သွားတာပါပဲလူငယ်တွေကလည်းသာသိနေတယ်လူလောက်ပိုင်းတွေကသင်္ခါသိနေတယ်လူကြီးပိုင်းတွေကဒိတ်ခေါ်သိနေတယ်တို့ဘယ်ငါ့ဆံပြန်ပါလေသိကြပါဘုရားဟုတ်ပါလားဟုတ်ပါပါအဲ့ဒီစေတနာလုံရင်ကျန်တဲ့ကားတွေလုံပါဘုရားစေတနာမလုံရင်ကျန်တဲ့ကားတွေလုံပါဘုရားလုံအဲ့ဒါကပြင
မြန်တကယ်ရှိတဲ့ဘုရားရဲ့တပည့်ဟာစေတကာကိုလုံအောင်သိပါရဲ့ပါရကာကိုလုံအောင်ပေးစေပါဘုရားသုတ္တံသုနိဘုလံယထကမ္မနိပါတိနံစေတရတိထာမေတဝိစေတေလောကံဒုက္ခဝဟံဘုရားဟောသုတ္တံသာမံမျက်လုံးနဲ့မြင်နိုင်ကိုယ်ရံအတန်ခေယံသာပါဝိသသောသုနိဘုလံလောတရားသိမွေ့လွာသသောယတကမအဓိပတိနံကိုသာယောနိသူသောခြင်းအာယုရေစီချရောက်ပြုံဝိနေလိရှိသောစိတ်တံလောဘသကူရိသောတာတပြားလေကိလေသာယံတို့ရေဝိယံခံထားရတဲ့စိတ်ကိုမေတ္တာဝိသိအတိပင်ညာတကယ်ရှိတဲ့ဘုရားရဲ့တပိသတပိသတိတိပြေကေသတိပင်ညာဖြင့်ဆောင်းရှောက်ပြပါပေ၏ဘာနဲ့ဆောင်းရှောက်ဒီပင်ညာနဲ့ဆောင်းရှောက်ပါဘုရားဘုဒ္ဓတတိပင်ညာနဲ့ဆောင်းရှောက်တော်လုံးလုံးကြုံသွားတဲ့စိတ်တန်စိတ်တိဒုက္ခဝဟံယတိကဘာလူသားတွေတို့ဒီနေ့တွေကိုချမ်းသာစိတ်ချမ်းသာသေပြည့်တော်တိုင်းရာသုတိချမ်းသာနိဗ္ဗာန်ချမ်းသာတည်အောင်ယူဆောင်ပေးနိုင်ပါれどတတ္တနာလူတို့ကြံပြားရှင်းကိုယ်တော်ပြန်ကြည့်သည်ကရထေတိကရတန်ရှင်ကျော်ကြားတော်ဟုခဲ့ပါပေတည်ဒုက္ခတော်ဝါဒုက္ခမဘုဇ္ဇနာကာရဏံလုံယုံယံလုံ
ရားကိုမေးပြီးတော့အကတိသဟောတော်မူပါလွတ်ပြောင်းလာနာဆရာညွန်တိုင်းမှာပြားတယ်ဆိုတော့တကယ်လွတ်ချင်မလားလို့လွတ်ချင်ပါလေခင်ဗျာအင်းလွတ်ချင်တယ်အစင်းနေညွန်တာလွတ်ချင်တယ်စည်ရတာဆန်တယ်အာလုနေရမှာပါဘုရားလူလာပဲကျားတော်မိတ်တယ်သူကသူတို့ချင်တယ်မလို့ဘူးသူတို့ရဲ့ခံတာမရဘူးကျတော့ဘာလို့အောင်လဲဥပသိကပါတာသူတို့နေတယ်ပါဆုံးအထူးလူသူလာလဲလုပ်လားလုပ်ပါဘူးသူတို့ကဘူးသူတို့ရဲ့ခံရရလားရပါဘူးဘာဖြစ်ပြီးတော့ဘာလို့အောင်လဲညာဝတ်တာပါသိတာဘာလို့တင်အပ်လို့ဘာလို့လည်းနေတယ်တော့ပါတယ်ကသူလာရဲ့တော့လားသူရပါဗျာဘလို့သိတော့သူသိတယ်အားရရှင်းရမလို့ရှိပါဗျာပြီးတော့နောက်ဆက်ဘာလို့ဘယ်ဖြစ်အင်းကိုမှရှိတဲ့စိတ်တွေကတော့အုံးကိုပုံးတယ်တပုံးကိုစိမိုင်းလို့တပုံးကိုစိမိုင်းလို့တပုံးကိုလည်းစိတ်သာတပုံးကိုသာသာတွတ်တူသူလာရဲ့ပုံပုံတပုံးသူလာပဲလို့လားသူရပါဗျာဒီလိုတော့ဆက်ပါလို့တရဏဂုံအာဝတိကဆောက်တည်တရဏဂုံကိုယ်တော်ရဏေသာမိသမန္တရဏေသာမိသန္နရဏေသာမိတရဏဂုံဆောက်တည်အာဝတိကချင်းလို့ခလာသူတော်ပါဗျာဒီလိုတော့ဆက်ပါလို့အောင်လို့ကိုလိုလေးလေးကြွားလိုက်မေးမေးလိုက်ချင်တာပဲစပါတိကဆိုင်ဘယ်မှာဒီလိုဆိုင်လဲဘာသာတရားတွေလို့ချင်တာလားအဘရောစိမဟုတ်လားအဘရောစိဟုတ်လားပါရိပါဒမြေကြီးမှာလူသားတွေကောင်းလဲပါဘူးဘယ်လိုလုပ်တယ်ဟုတ်လားအာရိယာတရားပြည့်စုံပြီးတရားပြုမကုန်းသမားတို့ကုန်းတွေကောင်းလဲရဘူးလားလုပ်တယ်ဟုတ်လားအဲကာဝတုမေတ္တာသူအရာမပြုဘူးသိမှာတော့ဒီကောင်းတရားသိကြရလုပ်တယ်ဟုတ်ကဲ့မလားသူများအကျိုးရအောင်မလဲမညာဘူးသမားလေးခုညာဘူးတရားပြတာကိုမရှိဘူးလို့ဟုတ်လားသုဒ္ဓကယပါဒအယသိလာမတော်ဘူးဆိုတာတောက်ပြီးရဖြစ်တာတွေ့မကျေတော့တောက်ပြီးဒီမှပြန်တော်ပြီလားလေလွတ်တယ်အကုသို့ဧကအာသိကိုပဲလွတ်ဘူးလားသိပါရဲ့စိတ်ကလွတ်ရောက်ဖို့ပြည်လာအောင်လားစိတ်လွတ်ရောက်ဖို့မရသေးဘူးတတိယနောက်ဆက်ဘာလို့လဲဆိုတာရှားနာဝင်ရောဘာလို့ဘာလို့ခိုင်းလဲလို့အဲ့လိုလုပ်ချင်လားဒီလိုပဲနေလားလုပ်ချင်လားဘုရားရဒီလိုတရားစကားမှာဒုလဘအဲမင်းကဒုလဘယန္တာ60ကျော်တယ်လူသမီးဒီလားရှင်ဒုလဘ30ကျော်တယ်အယူလေးတွေပို့ပေးတယ်တရားထုတ်ပြီးလဲချင်တော့ယူလေးတွေကောင်းတာပဲဟုတ်တယ်မလားဘုရားအဲအရင်ဆုံးနဲ့ပေါ့ဒီလိုရှိနေတဲ့စာပေတဲ့အချိန်ကတော့စာပေနာတော့ခံရဖို့နဲ့ကောင်းလားဟုတ်လားတရားမအားထုတ်ပြီးတော့ယူခွေးကောင်းဒီလိုပဲမတူဟုတ်ကဲ့မလားစိတ်ကလည်းကြီးကျက်မယ်ဝိစာရဲ့အကြောင်းကလည်းအင်းကျက်တဲ့သိခွေးတဲ့လူညာနဲ့အေးချမ်းနဲ့ဆိုရင်တကယ်ကြီးကျက်တဲ့ဘဝပေါ့ဒါကြောင့်ဦးဇေယျအလိုဦးမိုးပြတာဒီလိုရှိတယ်တရားအားထုတ်ရှင်ဘုရားအေးအဲ့တော့အခုလည်းဘာဝခိုင်းလိုက်တော့ယန္တနာဝေါ်လိုက်တော့လုတ်ချင်တာလို့အဲလုတ်ချင်တော့စီတိုင်းပြေးတာပေါ့ကဒီတိုင်းပြေးလိုက်တော့တိုးနဲ့အတော့လာအဲ့ဒီကျွေးကိုယ်တော်ကသူ့စိတ်သားတည်းရတယ်သူဟိုစားကြရလဲလို့လေစားရင်စားရင်လေဟိုတုံးလာအတွင်းမှာဒီအချိန်ချက်လိုက်ရင်အဲကြံပဲကိုမပြီးပဲနဲ့ညာနေပါလားအဲ့ဒါကိုချိန်နေရတယ်ပစ္စည်းကိုစုပြီးတော့တင်းရတရားစကံပြီးမှပြီးတာနဲ့ဖြတ်ပြီးတော့တော့တော့ပစ္စည်းဆုံးလို့အာရုံစမလားကိုရှိနေတယ်။အင်ဂျင်နီယာရဲ့ဒီနေ့တိုင်ပင်ဆွေးနွေးတာမပြီးလိုက်နော်။အစီမိတ်တော့ခိုင်းပါပုံသာဆွေးခိုင်းပါအဲ့ဒါမပြီးလိုက်နောက်ဆွေးနွေးရအောင်အဲ့ဒါချင်းနေရအဲ့တော့ရာကြီးရဲ့ဖြတ်ပြီးပြီးဟောဆောက်တာလည်းစလတ်ဒီမှာဘိုးပြီးဒီထဲတော့လို့မရဘူးဆိုဓမ္မယောဂဥမာသာလို့ရစာရှိတာဟုတ်အဲ့လိုဆိုရင်တရားခန္ဓာအကြည့်ကြီးပြတ်လို့ဆိုလို့ရှင်းနေတာအဲ့ဒါလေးပြီးရင်တော့ပြီးပြီးချမ်းချမ်းအားထုတ်လို့ကြာပါပြီတဲ့နော်အဲ့ဒါအရင်ကြီးဆုံးလဲလို့မှတ်ကြပေါ်ပါအခုဘာလို့ခိုင်းလိုက်လို့
ကဝိညာဉ်ဆုံးလေးပြောတာပဲ။ညာဆိုရင်အပ္ပမသိမှာဒီနေ့ကတော့ဒီမျိုးအပေါက်မှာဒီလားသိရတယ်။ဒီလားသိရမှာဒီအဲဒီမှာသမာဓိဖြစ်မယ်။သမာဓိဖြစ်တာဥပဒ္ဒနာ။ဘောမဲဝိပဿနာဉာဏ်ဘောမှာယုတ်တဲ့ဖြစ်တဲ့အနမေယဥပဒ္ဒနာဖြစ်မှာရိတ်ကျပြီးမှရဘုံရောက်နေတယ်။အဲ့တော့ဒီလားသိအဲ့ဖိတ်တရားဒီလားလည်းလည်းယဟန်ဘုရားမှာနေနေရတယ်။ဘာလို့လဲ။ဘလို့ရှိတော့ကာယဒီလိုဆိုရင်အတဲ့ကာယဒီလိုဆိုရင်မဟာဘူးဒီစကားဒီလိုမပြောပါဘူးအဲ့ဒါဆရာလည်းဆုံးပါတာဘောတရားတည်းဆိုရင်ခေါင်းလေးဆိုမောပါအားရပြည့်တယ်ဘာကမ္မဝါဒဆရာကြီးချင်းလိုက်ရတော့ကမ္မဝါဒဆရာကပြီးတော့မှတော့ဆိုတော့ကုသိုလ်အကုသိုလ်ရောင်းနေတော့ဘောအကုသိုလ်စိတ်ဝင်ဖြစ်ပြီနဲ့အကုသိုလ်စိတ်ဆိုတာဘောကနေသိပြီနော်ပြီတော့လည်းသိပြီနဲ့တည်းအာအဲ့အကုသိုလ်စိတ်ကြောင်းတော့မောမာနေတော့ဝိတုခါကတော့တရားဟန်သူတို့ဒီပါဠိလိုရှိတော့ဘလို့တော့ဘုန်းကြီးဝါတာလည်းညာဘောကမလွယ်ဘူးစူးကြတာဘူးကြီးလိုပဲညာဘောကမလွယ်တော့ညာဘောကဘူးကြီးပါဗျာဒီမှာ my wine စူးတယ်ဝါးစူးရသူကြီးလွယ်လွယ်တော့နေတာလေပြောရတော့ဘောရရင်လည်းဘောကတော့သူ့မှာဒီဘက်ရရင်လည်းWhat?
ခံစားရတဲ့စိတ်ကိုပြေကိသတတိပညာဖြင့်လုံခြုံအောင်ဆောင်ရှားသင်ပါပေ၏ကုဏ္ဏတိပညာဖြင့်ဆောင်ရှားသလိုလုံခြုံသောစိတ်တန်စိတ်သည်ဒုက္ခဝံခြားသာဒုက္ခစိတ်မှကိုယူဆောင်ပြီးနိုင်ပါလေလို့သာသနာသူတို့ဆရာဘုရားရှင်သည်ကံကျေတိကရတဲ့ရှင်သူဟောကြားတော်မူလိုက်ပါပြီတည်းတခုရေကိုဆောင်ရှောက်ပါပါရုံတရားတပောက်သေးကိုလောင်ပိတ်ပါတရားလိုတရားပါဗျာအဲ့တခုကလောင်ထိလိုက်ပါဖြစ်သွားရဟန်အဲ့စိတ်ကတတိပညာဆောင်ထားလို့ဂျုံဂျုံသွားရင်အဲ့ဂျုံဂျုံတဲ့စိတ်ကတင်းလို့ခြင်းနဲ့ချမ်းသာဒုက္ခစိတ်ကိုယူပြီးမှလည်းပဲတင်းလို့ခြင်းနဲ့ဘဝဒုက္ခကလုံးမြောက်သွားပါလိမ့်မယ်လို့ပြောလိုက်ကြပြဆုံးတယ်လေဘယ်နည်းကတော့ညာကြီးကိုကျူးလွန်ပြည့်တယ်ဆိုတာစိတ်ကောင်းတဲ့ကျူးလွန်တာစိတ်ထုတ်တယ်စိတ်ထုတ်တယ်ပါပါဘုရားစိတ်ကိုကျူးလွန်လို့စိတ်ကကောင်းသွားရင်ကာယကကောင်းတဲ့အဖြစ်ပြုလုပ်ပြီးတော့ဝိသီကကောင်းတဲ့ဘာလို့မလုပ်ပြီးတော့စိတ်ကောင်းလောင်းရင်ကျန်လာရတယ်ဘုရားဘုရားတယ်လေအဲ့ဒါကိုပြောလိုက်ဒီသေးကဆုံးတော့ညာတော့ဒီသောတာပန်ဒီပါလေပါတိကွာဘုဘဝလက်တွေ့နေတယ်ကြီးပါလူငယ်လောကကြီးပြည့်စည်နေတာဘာကြောင့်လဲလို့ကြည့်လူငယ်များစွာလမ်းပြောက်နေတာဘာကြောင့်လဲလို့ကြည့်လိုက်လောကမဲ့လူကိုမလောကမဲ့လူကိုလောကမဲ့လူကိုမလောကမဲ့လူဘာလို့လုံးနေရလဲဆိုတော့သိတာလူမျိုးဟုတ်တယ်မလားသိတာလူကတော့စိတ်ကိုလေဟဲ့လောကမပိတ်တော့လောကနဲ့ခိုင်းတယ်ယူခိုင်းတယ်ယူပြတယ်ကယူပြတယ်တော့ဘုရားယူကိုကိုးမှုကြီးဖြစ်မလာဘူးလားဖြစ်ပါပါဘုရားစေတနာလောကမပိတ်တော့ဒေါသတရားကြီးစိတ်ထဲဝင်လာတော့ဒီတပြတ်တက်ခိုင်းတော့တက်ခိုင်းတက်ပြတ်မှုကြီးသိချောင်းသိမှုကြီးဖြစ်မလာဘူးလားဖြစ်ပါပါဘုရားဒီကဘာကြီးဒါပဲဒါပဲလူတွေဟာသူတို့ဟာပဲသူကဘောလုံးကဟုတ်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 နော်ဒီနေရာမှာဟုတ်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 ဘယ်မှာကဟုတ်ရဲ့လူပဲဖြစ်ဖြစ်ဒီစိတ်နဲ့ဒီခုနဲ့ဒီတော့နဲ့လူတွေကြီးပဲစိတ်ကောင်းရင်တော့လေကောင်းပါဗျာကောင်းပါပြီစိတ်ကောင်းရင်ကိုယ်နဲ့လုပ်ရလုပ်ရလေကောင်းပါဗျာကောင်းပါပြီဒါကြောင့်တကယ်ပြင်ရမှာပါလေစိတ်ပါဗျာတကယ်လုံအောင်ပြေးရမှာပါလေစိတ်ပါဗျာတကယ်ပြေးရI'm going to go to the hospital.
စိတ်ကလာလို့တတိခင်တာဘုရားဖြစ်လုံးလို့ဆိုတာဖိတ်ဆိုတိုင်းတိုင်းအေးချမ်းတော်ဘဝမှာသိစေပေးဆိုင်နေကြပါစေ Yeah, go.